Okay, general ready ဖြစ်ပါပြီခင်ဗျဒီလိုပါ အားလုံးပဲမင်္ဂလာပါမြို့သားညီညွတ်ရေးဆိုရပညာရေးဝန်ကြီးဌာနကစီစဉ်တဲ့ The End of Education ပညာရေးညွှန်မှန်းချက် webinar ကနေနှွေးထွေးစွာကြိုဆိုပါတယ်ယခု webinar မှာဟောပြောပို့ချပေးမယ့်သူကတော့နိုင်ငံတကာပညာရေးပညာရှင်ဆရာတူဖြစ်ပြီးပို့ချမယ့်ပုံစံကတော့ဆရာရဲ့ကြိုတင်မှတ်တမ်းယူရိုက်ကူးထားတဲ့ဗီဒီယိုကိုအများပြည်သူနားလည်လွယ်စေဖို့အတွက်မြန်မာသံနဲ့ voice over ပြောင်းပြီးဆွေးနွေးတင်ပြပေးမှာဖြစ်ပါတယ်ဆရာရဲ့ဆွေးနွေးပို့ချချက်ပြီးမှအမေးအဖြေအစီအစဉ်လေးရှိတဲ့အတွက်မိမိတို့သိလိုတာတွေကိုလွတ်လပ်စွာမေးမြန်းနိုင်မှာဖြစ်ပါတယ်။မေးမြန်းတဲ့မေးခွန်းတွေကိုပုံမူပြည့်စုံစွာဖြေနိုင်မှုအတွက်ယခု webinar ရဲ့အမေးအဖြေအစီအစဉ်ကိုအနေငယ်ပြောင်းလဲထားကြောင်းကြိုတင်သိပေးပါရစေ။ယခု webinar မှာမေးမြန်းမဲ့သက်ဆိုင်ရာမေးခွန်းအတွက်အဖြေကိုဗုဒ္ဓဟူးနေ့မှာမြို့သားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာန၏တရားဝင် Facebook စာမျက်နှာ Ministry of Education National Unity Government of Myanmar မှာတင်ထားတဲ့ဆိုင်ရာ webinar post ရဲ့ comment box မှာဖြည့်ပေးမှာဖြစ်ပါတယ်။အထူးသတိပေးလိုတဲ့အချက်အနေနဲ့ယခု webinar ကိုအကြံပြုပေးဖို့အတွက် meeting chat box မှာဖြည့်သွင်းရမယ့် Google Form link ကိုပို့ပေးထားမှာဖြစ်ပါတယ်။ Google Form ဖြည့်သွင်းတဲ့အခါမိမိတို့အမည်မှန်ကိုအသုံးပြုဖြည့်သွင်းပေးဖို့ပန်ကြားလိုပါတယ်။ Form ဖြည့်သွင်းထားတဲ့ email လိပ်စာများကိုသာ Certificate of Attendance ပေးပို့မှာဖြစ်တဲ့အတွက်တက်ရောက်သူများအနေနဲ့ Google Form ကိုမပြတ်မကွက်ဖြည့်သွင်းပေးဖို့တိုက်တွန်းလိုပါတယ်ကျွန်တော်တို့ရဲ့ webinar လေးစလိုက်ကြရအောင်ပါ Hello everyone. It is my honor to have this opportunity to speak with you today. Today's theme is the end of education. I want to think about the purpose of education together with you. You may be surprised to see the word the end in today's theme, but end means purpose. So today's topic is the purpose of education. Meanwhile, in this theme, I'm expressing my strong will to end totalitarian education. I choose this topic because I believe that all of you listening to this lecture will be involved in education in some way in the future, either as a teacher, current teacher, teacher educator, or in some other way. ကြွရောက်လာကြတဲ့ဆရာဆရာမပေါင်းတို့မင်္ဂလာပါခင်ဗျာရှင်နေ့မင်္ဂလာရှိတဲ့အခါတမယမှာဆရာဆရာမတို့ကိုစကားပြောခွင့်ရတာဒုကုန်ယူပြီးပါတယ်ရှင်နေ့အကြောင်းအရာကတော့ The End of Education ပဲဖြစ်ပါတယ်ဆရာဆရာမတို့အနေနဲ့ and အဆုံးဆိုတဲ့စကားကိုကြည့်ပြီးတချို့ကအံ့ဩကြပါလိမ့်မယ် and ဆိုတာကိုရည်ရွယ်ချက်လို့ကျွန်တော်ကဆိုလိုချင်တာဖြစ်ပါတယ်ပညာရေးရဲ့ပဏ္ဍာရင်ပညာရေးရဲ့ရည်ရွယ်ချက်ကျွန်တော်ကပညာရေးရဲ့ရည်မှန်းချက်ဆိုတာဆရာဆရာမတို့နဲ့အတူစဉ်းစားကြည့်ကြပါတယ်အခုလက်ချကိုနားထောင်နေကြသူအားလုံးဟာအနာဂတ်ပညာရေးမှာဆရာဆရာမအဖြစ်ဒါမှမဟုတ်လက်ရှိဆရာဆရာမအဖြစ်ဒါမှမဟုတ်ဆရာအသက်တင်ပေးတဲ့ဆရာဆရာမတွေဖြစ်ဒါမှမဟုတ်တခြားတနည်းနည်းနဲ့ဘာဝင်ပတ်သက်နေကြမယ်လို့ကျွန်တော်ယုံကြည်လို့ဒီကောင်းစဉ်ကိုရွေးချယ်ခဲ့တာဖြစ်ပါတယ် Recent educational reforms have suggested that learner-centered teaching methods are better and that learners should be actively engaged in learning. However, what is the purpose of using such teaching method? In the same way, it is said that basic skills such as reading, writing,
calculating, and recently, critical thinking skills are essential. But for what purpose are they necessary and important? These are important because they are necessary to achieve the purpose of education. လက်ရှိပညာရေးပြုပြင်ပြောင်းလဲမှုတွေမှာသင်ယူသူဗဟုပြုသင်ကြားရေးနည်းလမ်းတွေကပိုကောင်းတယ်သင်ယူသူတွေဟာသင်ယူလေ့လာမှုတွေမှာတက်ကြွစွာပါဝင်သင့်တယ်လို့အကြံပြုထားကြပါတယ်ဒါပေမဲ့လည်းအဲ့လိုသင်ကြားနည်းလမ်းတွေကိုအသုံးပြုသင်ကြားရခြင်းရဲ့ရည်ရွယ်ချက်ကပါလေထိုနည်းတူစွာရေးအဖက်အတွက်စတဲ့အခြေခံကြားရဲ့ကျွမ်းကျင်မှုတွေလိုအပ်တယ်လို့အလားတူပဲခေတ်ရဲ့လိုအပ်ချက်အရာဘိုင်းကြားဝေဖန်စဉ်းစားတတ်မှုကလည်းမရှိမဖြစ်လိုအပ်တယ်လို့ပညာရှင်တွေကြားနိုင်ငံခေါင်းဆောင်တွေကြားပြည်သူလူထုကြားဒါပေမဲ့ဘာရည်ရွယ်ချက်အတွက်သူတို့ကလိုအပ်တာလဲအရေးကြီးတာလဲဆိုတာစဉ်းစားဖို့လိုပါတယ်ဒါတွေဟာတကယ်ပဲအရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ဒီအချက်တွေကပညာရေးရဲ့ရည်မှန်းချက်တွေကိုအောင်မြင်ပေါင်းမြောက်နိုင်ဖို့လိုအပ်တဲ့ကျွမ်းကျင်မှုတွေဖြစ်နေလို့ပဲဖြစ်ပါတယ် So, what is the purpose of education? What do you think of when you hear the term purpose of education? Some of you may have thought of the purpose of school education, the purpose of university or graduate school education, and some may have thought of the purpose of family education. In order to think about the purpose of education, we first need to think about what education is. But I will talk about what education is another time. For today, let us think about the purpose of school education. ဒါကြောင့်ပညာရေးရဲ့ရည်ရွယ်ချက်ကဘာလဲပညာရေးရဲ့ရည်ရွယ်ချက်ဆိုတဲ့စကားစုကိုကြားရတဲ့အခါဘာကိုတွေးမိပါသလဲတချို့ကတော့ကျောင်းသင်ပညာရေးတက္ကသိုလ်ပညာရေးရဲ့ရည်ရွယ်ချက်ကိုတွေးမိကြပြီးတော့တချို့ကတော့မိသားစုတွင်ရရှိနိုင်သောပညာရေးကိုတွေးကောင်းတွေးမိကြပါလိမ့်မယ်ပညာရေးရဲ့ရည်ရွယ်ချက်ကိုတွေးဆနိုင်မှုဆိုရင်ပညာရေးဆိုတာဘာလဲဆိုတာကိုပထမအဆုံးစဉ်းစားဖို့လိုပါမယ်ဒါပေမဲ့ပညာရေးဆိုတာဘာလဲဆိုတာကိုတော့တခြားအချိန်မှဆက်ပြောပြပါမယ်ဒီနေ့အတွက်တော့ကျောင်းသင်ပညာရေးရဲ့ရည်ရွယ်ချက်ကိုပဲစဉ်းစားကြစို့ What is the purpose of school education? This question is also a bit abstract. We may paraphrase, for example, why do children go to school? Or why did you go to school? Would you please think by yourself in 1 minute? နောက်တဲ့ပညာရေးရဲ့ရည်ရွယ်ချက်ကဘာလဲဒီမေးခွန်းကနည်းနည်းလေးတော့မမြင်သာဘူးစိတ်ကူးဆန်နေပေါ့ဒါကြောင့်ဥပမာအနေနဲ့ပြောရရင်ကလေးတွေကကျောင်းကိုဘာကြောင့်သွားတာလဲဒါမှမဟုတ်သင်ဘာကြောင့်ကျောင်းနေခဲ့ဘူးတာလဲဆိုတဲ့အဓိပ္ပာယ်လို့ကျွန်တော်တို့အကြမ်းဖျင်းစဉ်းစားနိုင်ပါတယ်ကျေးဇူးပြု၍10မိနစ်လောက်သင်မှသာသင်စဉ်းစားကြည့်နိုင်ပါ Now, what kind of reason or purpose you have thought of? For example, to acquire knowledge, acquire skills, meet friends,
be told to go to school by parents? There are many reasons and purposes. အခုကြောင်းသွားတာဘာအတွက်လို့စဉ်းစားမိပါသလဲနမူနာအနေနဲ့ပြောရရင်ဘူဒရာရဖို့လားကျွမ်းကျင်မှုတစ်ခုခုရဖို့လားမိတ်ဆွေတငယ်ချင်းနဲ့တွေ့ဖို့လားဒါမှမဟုတ်မိဘတွေကကြောင်းသွားဖို့ပြောလို့လားစသဖြင့်အကြောင်းပြချက်ရည်ရွယ်ချက်အမျိုးမျိုးရှိကြပါတယ် Let's take this further. For example, what is the purpose of acquiring knowledge and skills? What is the purpose of meeting friends? Why do parents tell us to go to school? By repeatedly asking the question, what for and why, we can get closer to the purpose of education. For example, you may answer that you are acquiring knowledge and skills to get a job in the future. In that case, ask further questions such as, why do you want to get a job? Why do you want to work? If you continue to ask questions, you will be able to clarify the purpose of education. ရှေ့ဆက်စဉ်းစားကြည့်ရအောင်ဥပမာအသိပညာကျွမ်းကျင်မှုတွေရရှိဖို့အတွက်သင်ယူနေကြခြင်းရဲ့ရည်ရွယ်ချက်ကဘာလဲတငယ်ချင်းတွေနဲ့တွေ့ဆုံခြင်းရဲ့ရည်ရွယ်ချက်ကဘာလဲမိဘတွေကဘာကြောင့်ကျွန်တော်တို့ကိုကြောင်းသွားဖို့ပြောရတာလဲဘာအတွက်လဲဘာကြောင့်လဲဆိုတော့မိကွန်းတွေကိုထက်ကတလဲလဲမေးနေရင်လည်းမှပညာရေးရဲ့ရည်ရွယ်ချက်ကိုနားလည်ဖို့ဘလို့နီးစပ်လာပါတယ်သင်ကအခုလိုဖြစ်နေမှာပဲဥပမာသင်ကအနာဂတ်မှာအလုပ်တစ်ခုရဖို့အသိပညာနဲ့ကျွမ်းကျင်မှုကိုသင်ယူလေ့လာတယ်လို့ဖြေကောင်းဖြစ်လိမ့်မယ်အဲ့လိုဖြေမျိုးဖြစ်မယ်ဆိုရင်ဘာကြောင့်အလုပ်တစ်ခုကိုလိုချင်တာလဲဘာကြောင့်အလုပ်လုပ်ချင်တာလဲဆိုတဲ့မေးခွန်းမျိုးကိုဆက်ပြီးတော့စဉ်းစားရပါမယ်သင်မေးခွန်းတွေဇက်တိုက်ထုတ်နေရင်းနဲ့မှပညာရေးရဲ့ရည်ရွယ်ချက်ကိုပုံမရှင်းရှင်းလင်းလင်းနားလည်လာပါလိမ့်မယ် Now, let me introduce you to some ideas about the purpose of education in the field of educational philosophy. According to that idea, there are three purposes of education, namely qualification, socialization, and subjectification. အခုကျွန်တော်ကဆရာမတို့ကိုပညာရေးရဲ့ရည်ရွယ်ချက်နဲ့ပတ်သက်တဲ့အယူဆတချို့ကိုပညာရေးအတွေးခေါ်ရှိတော့ကနေမိတ်ဆက်ပေးလိုပါတယ်ပညာရေးတွေးခေါ်ရပညာရေးရဲ့ရည်ရွယ်ချက်၃ခုရှိပါတယ်အဲ့ဒါတွေကတော့ qualification, socialization နဲ့ subjectification ဖြစ်ပါတယ် Qualification is the process of obtaining a certificate of completion as proof of having acquired knowledge and skills. Many countries in Asia are suffering from what is called the diploma disease. In that context, the purpose of education is to obtain academic qualifications, and the content of what is being learned is not important. The content of what they are learning is not important, but they just want an academic qualification to get a job. qualification အရေးချမ်းသတ်မှတ်ချက်ဆိုတာအသိပညာနဲ့ကျွမ်းကျင်မှုတွေရရှိပိုင်ဆိုင်ထားပါပြီလို့သက်သေပြနိုင်တဲ့ပြီးမြောက်ကြောင်းလက်မှတ်တစ်ခုကိုရရှိထားသောဖြစ်စဉ်တစ်ခုပါပဲအာရှကနိုင်ငံတော်တော်များများမှာလေလက်မှတ်ယောဂလို့ပြောလို့ရတဲ့ diploma disease ကိုခံစားနေကြရတယ်ဒီနေရာမှာပညာရေးရည်ရွယ်ချက်ဆိုတာကပညာရေးဆိုင်ရာအရေးချင်းသတ်မှတ်ချက်တွေရရှိဖို့ပဲဖြစ်ပါတယ်ဘာရီတင်ယူတက်မြောက်ထားတယ်လဲဆိုတာကလည်းရေးမကြည့်ပါဘူးနောက်ပြီးတော့သူတို့ဘာရီတင်ယူနေကြတယ်လဲဆိုတာကလည်းရေးမကြည့်ပါဘူးဒါပေမဲ့အလုပ်တစ်ခုရဖို့အတွက်ပညာရေးဆိုင်ရာအရေးချင်းသတ်မှတ်ချက်တစ်ခုပြည်သွားဖို့ရရှိသွားဖို့ကအဓိကပဲဖြစ်ပါတယ် Socialization is the process of adapting to your society. For example, speaking the language, understanding the culture, getting along with other people and living. socialization လူမှုပေါင်းတင်ဆက်ဆံရေးဆိုတာကသူ့ရဲ့လူဖွဲ့စည်းထဲမှာလက်ရောညီထွေဖြစ်အောင်ညှိယူနေထိုင်တတ်တဲ့ဖြစ်စဉ်ပဲဖြစ်ပါတယ်ဥပမာအနေနဲ့ဆိုရင်ဘာသာစကားတစ်ခုကိုပြောဆိုခြင်းယဉ်ကျေးမှုဓလေ့ထုံးတမ်းကိုနားလည်ခြင်းအခြားသူများနဲ့ရှင်တွဲနေထိုင်နိုင်ခြင်းနဲ့ရှင်သန်ရပ်တည်နိုင်ခြင်းတို့ပဲဖြစ်ပါတယ်And the third objective is subjectification.
Subjectification is the opposite of the second objective, socialization, because it's aimed for independence from the social order, and for each individual to be able to value his or her uniqueness and sense of values. နှစ်တိယရည်ရွယ်ချက်ကတော့မိမိကိုယ်ကိုသိမြင်နားလည်လက်ခံခြင်းဖြစ်ပါတယ်။မိမိကိုယ်ကိုသိမြင်နားလည်လက်ခံခြင်းဟာဒုတိယရည်ရွယ်ချက်ဖြစ်တဲ့ပတ်ဝန်းကျင်နဲ့ညှိယူနေထိုင်တတ်မှုဆိုတဲ့အရာနဲ့ဆန့်ကျင်ဘက်ပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့သူကလူတဦးတစ်ယောက်ချင်းစီဟာလူမှုအဖွဲ့အစည်းနဲ့မှတ်မိခိုးပဲကိုယ်ပိုင်တည်တံ့ရက်တည်နိုင်စွမ်းကိုရည်ရွယ်ပါတယ်။လူတဦးချင်းစီရဲ့ကိုယ်ပိုင်ခံယူချက်ကိုယ်ပိုင်တည်တံ့ဖြစ်တည်မှုနောက်ပြီးတော့ကိုယ်ပိုင်တန်ဖိုးထားမှုနဲ့ကိုယ်တန်ဖိုးထားတယ်ဆိုတဲ့အရာတွေပေါ်အလေးထားရက်တည်မှုကိုရည်ရွယ်ပါတယ်။ When I talk about education in this way, it may sound like glorification and socialization are undesirable. That only subjectification is the purpose of education. Still, glorifications and socializations are also important purpose of education, as long as they are based on the premise of today's society. However, I think it is important to strike a balance between these three. ညာရေးကြောင်းပြောတဲ့အခါအရေးချင်းသတ်မှတ်ချက်နဲ့ပတ်ဝန်းကျင်နဲ့ညှိယူနေထိုင်တတ်ခြင်းတွေဟာသိရေးမကြည့်ဘူးမိမိကိုယ်ကိုသိမြင်နားလည်မှုကသာပညာရေးရဲ့ရည်ရွယ်ချက်ဖြစ်တယ်ဆိုတာမျိုးထင်သွားနိုင်ပါတယ်ဒီလိုဆိုလိုတာမျိုးတော့မဟုတ်ပါဘူးသတ်မှတ်အရေးချင်းပြအောင်စူးစမ်းဖို့နဲ့ပတ်ဝန်းကျင်နဲ့ညှိယူနေထိုင်တတ်ဖို့ဆိုတာတွေကလည်းခေတ်ဆက်ဆက်မှာရှိခဲ့တဲ့လူအဖွဲ့အစည်းရဲ့လူအပ်ချက်ဖြစ်ခဲ့တယ်လို့ပညာရေးရဲ့ရည်ရွယ်ချက်ထဲမှာအရေးကြီးသောအရာတွေအဖြစ်ခုချိန်ထိလည်းပါဝင်နေစေဖြစ်ပါတယ်။ဒါကြောင့်ထို့သုံးခုအကြားဟန်ချက်ညီစွာဆောင်ရွက်နိုင်ဖို့ကအရေးကြီးတယ်လို့ကျွန်တော်ထင်မြင်မိပါတယ်။ In countries where competition for entrance exam is intense, such as in many Asian countries, qualification is strongly emphasized. The Brazilian philosopher Paulo Freire called this type of education banking education. The children's heads are bank accounts into which the teachers store more and more knowledge. The children don't have to understand fully, and they just have to memorize. This banking system of education controls your thoughts and actions and takes away your creativity. Children think that what they are taught in school is everything they need to know. We have probably learned a lot of things outside of school. ဝင်ခွင့်စာမှုပွဲများနဲ့ရှင်ပြရသောနိုင်ငံများဖြစ်တဲ့အာရှနိုင်ငံများမှာအရေးချင်းသတ်မှတ်ချက်နဲ့ပြည့်မီရေးကိုအထူးအလေးထားလေးရှိပါတယ်။ Brazilian တွေးခေါ်ပညာရှင် Paulo Freire ကတော့ဒီလိုပညာရေးမျိုးကို banking education ဘဏ်စနစ်နဲ့တူတဲ့ပညာရေးလို့ခေါ်ဆိုခဲ့ပါတယ်။ကလေးများရဲ့ဦးခေါင်းသည်ဆက်ဆံမများသင်ကြားပေးသမျှအသိပညာဘုဒ္ဓများကိုတူလောင်ထားတဲ့ဘဏ်အကောင့်တစ်ခုသာဖြစ်ပြီးကလေးတွေကသင်ပေးလိုက်တဲ့စာတွေကိုအပြည့်အဝနားလည်ခြင်းမရှိဘဲအုံနောက်ထဲမှာကြက်မဲ့ယုံဖြစ်တာမှတ်သားလိုက်ကြပါတယ်။အဲဒီလိုဘဏ်စနစ်နဲ့တူတဲ့ပညာရေးကကလေးများရဲ့တွေးခေါ်တဲ့အပြုအမူတွေကိုထိန်းချုပ်လိုက်တဲ့အပြင်ကလေးများရဲ့တီထွင်ဖန်တီးနိုင်စွမ်းကိုပါဖယ်ရှားပစ်လိုက်ပါတယ်။ကျောင်းကသင်ပေးလိုက်တဲ့အရာအသီးသားလည်းကလေးများတည်တင်သမျှအရာအလုံးဖြစ်သွားပါတယ်။တကယ်တမ်းတော့ကျောင်းပြင်ပမှာလည်းကျွန်တော်တို့သင်ယူစရာအသိပညာဘုဒ္ဓများစွာရှိနေပါသေးတယ်။ In modern society, we spend a long time in school. Kindergarten, elementary school, middle school, high school, and college, university. It is connected to the second purpose, socialization. Socialization means that we think it is important to follow the rule of society. It can be a good thing or bad thing. For example, in many Asian countries, teachers are respected in the Buddhist
and Confucian traditions. On the other hand, this creates a vertical power relationship between the respected teacher and children. It is reflected, for example, in a style of teaching where teachers are treated as knowledgeable people and are not allowed to ask questions in the classroom. Then, children are forced to copy and memorize that what on blackboard. In this context, innovative teaching methods such as learner-centered and active learning will be challenging to achieve in such an educational culture. We need to figure out how to balance tradition and innovation. ယနေ့ခေတ်မှာဆိုရင်ကျွန်တော်တို့ရဲ့အချိန်တော်တော်များများကိုမူချိုမူလာတန်းလေတန်းအထက်တန်းပေါ်လိမ့်နဲ့တက္ကသိုလ်များမှာသင်ယူခြင်းလေ့လာခြင်းဖြစ်တာကုန်လွန်ကြပါတယ်။ဒါဟာဆိုရင်ဒုတိယမြောက်ရွေးချက်ဖြစ်တဲ့ socialization နဲ့ဆက်ဆက်နေပါတယ်။ socialization ဆိုတာဘာလဲ။ socialization ဆိုတာလူအဖွဲ့အစည်းရဲ့စည်းမျဉ်းဥပဒေတွေစံချိန်စံနှုန်းတွေနဲ့ညီလိုက်နာနေထိုင်နိုင်ဖို့အရေးကြီးတယ်လို့ယူဆခြင်းဖြစ်ပါတယ်။ဒါဟာကောင်းတာလည်းဖြစ်နိုင်တယ်လို့ဆိုတာလည်းဖြစ်နိုင်တယ်။ဥပမာဆိုရင်အာဆီယံနိုင်ငံတော်တော်များများမှာဆိုဗုဒ္ဓဘာသာနဲ့ကွန်ပျူတာယဉ်ကျေးမှုတွေကြောင့်ဆရာတွေကိုယိုသေးလေးစားကြတယ်။ဒါဟာဆိုရင်လေးစားခံရတဲ့ဆရာနဲ့တပည့်ကြားမှာအထက်အောက်ဆက်ဆံရေးတနည်းအားဖြင့်ဆရာကပဲဥဆောင်ပြီးအခွင့်အာဏာ authority ကိုချုပ်ကိုင်မှုမျိုးဖြစ်စေတယ်။ဒါကြောင့်ပဲသင်ကြားနည်းပုံစံမှာဆိုရင်လဲဆရာကပဲအလုံးစုံသိမြင်သူဘုဒ္ဓရှိသူဟုယူဆပြီးကျောင်းသားကျောင်းသူများဟာမြည်သည့်မေကွန်းကိုမှမမေးကြတော့ဘူး။ကျောင်းသားတွေရဲ့တာဝန်က whiteboard မှာရေးထားတဲ့စာကိုကူးရေးပြီးတော့အလွတ်ကျက်မှတ်ဖို့ပဲဖြစ်သွားတယ်။ဒီလိုအခြေအနေတွေဟာဆိုရင်ကျောင်းသားဘူပြုသင်ကြားခြင်းနဲ့ကျောင်းသားကျောင်းသူများစိတ်ဝင်တစားတက်ကြွစွာသင်ယူခြင်းကဲ့သို့သောစမ်းသစ်တီထွင်သောသင်ကြားမှုနည်းလမ်းများပေါ်ပေါက်လာစေမဲ့ educational culture တခုအတွက်စိန်ခေါ်မှုတစ်ရပ်ပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာထုံးတမ်းအစဉ်လာ tradition နဲ့စမ်းသစ်တီထွင်မှု innovation နှစ်ခုကိုဘယ်လိုဟန်ချက်ညီအောင်ဆောင်ရွက်နိုင်မလဲဆိုတာကိုတွက်ချက်အဖြေရှာဖို့လိုအပ်နေပါပြီ။ Look at this art shows a child caged in a school building. Imbalanced schooling has the potential to inhabit children's creativity rather than nature. ရုပ်ပုံကိုကြည့်ပါ။ဒီရုပ်ပုံကကလေးတစ်ယောက်ဟာကျောင်းဆိုတဲ့အစအုံမှာပိတ်လောင်ခံနေရတဲ့သဘောကိုဖော်ပြနေပါတယ်။ဘတ်စုံမျှတမှုမရှိတဲ့ကျောင်းသင်ပညာရေးမှာကလေးတွေရဲ့တီထွင်ဖန်တီးနိုင်စွမ်းကိုလေ့ကျင့်ပြိုးထောင်ပေးတာထက်ကလေးတွေရဲ့တီထွင်ဖန်တီးနိုင်စွမ်းကိုအဟန့်တားဖြစ်စေတဲ့စွမ်းမကားတွေရှိပါတယ်။ One more thing, in this art, the children are experimenting with instruments used in science. As you all know, this experimental equipment is a microscope. With a microscope, you can see small things, but you cannot see big things. In other words, children can understand the fragmented knowledge taught in school, the content of each subject. On the other hand, this may lead to children being indifferent to the bigger picture, such as social movement. နောက်တစ်ခုကဒီအနုပညာမှာတော့ကလေးတွေကိုသိပ္ပံမှာသုံးတဲ့ကိရိယာ microscope တစ်ခုအနေနဲ့ဖော်ပြထားပါတယ်။ဒါကဘာကိုဖော်ညွှန်းတာလဲဆိုရင်ကျွန်တော်အားလုံးသိတဲ့အတိုင်းအနုကြည့်မှန်ဘလို့ microscope ဟာပြီးငယ်သောအရာများကိုမြင်နိုင်တော်လဲပဲကြီးမားသောအရာများကိုတော့မမြင်နိုင်ပါဘူး။တနည်းအားဖြင့်ကလေးများဟာဘာသာတစ်ခုစီရဲ့ဆိုလိုရင်းအသိပညာဘူးတုဒတွေကိုအသေးစိတ်လေ့လာနိုင်ရှာဖွေသွားနိုင်ပေမဲ့အခြားတစ်ဘက်ကပြောရရင်ကလေးတွေကလူမှုဆက်ဆံရေးကဲ့သို့သောကြီးမားသောရုပ်ပုံလွှာတွေကိုလစ်လျရှုမိတာမျိုးလူမှုဆက်ဆံရေးနဲ့ပတ်သက်တဲ့ကျွမ်းကျင်မှုတွေကိုလွတ်သွားတာမျိုးလည်းဖြစ်နိုင်ပါတယ် And last but not least, jigsaw puzzles and Legos. A jigsaw puzzle is a picture broken down into several pieces, which are then reassembled to form a single image.
Lego is a type of plastic block that children can freely put together. The critical difference between jigsaw puzzles and Lego is that there is only one answer for jigsaw puzzles. An answer makes sense to you for Lego. In jigsaw puzzles, there is only one answer which is like a test question. On the other hand, with Legos, children are free to make what they want to make. In other words, the third purpose of education, subjectification, is to value the autonomy and uniqueness of children. I used word autonomy, but the opposite of autonomy is other regulated. In school education, autonomous children are nurtured through other regulated activities. It is important to consider the balance between autonomy and other regulated teaching and learning at school. နောက်ဆုံးအနေဆိုတော့လေအရေးပါလာတဲ့ Jigsaw puzzles နဲ့ Legos အကြောင်းတွေကိုပြင်ပြလိုပါတယ်။ Jigsaw puzzles တစ်ခုဆိုတာရုပ်ပုံတစ်ခုကိုအစိတ်ပိုင်းငယ်လေးတွေပြုလုပ်လိုက်ပြီးအဲ့ဒီအဆိုပါပုံပြန်ရအောင်ဘဲလွန်စအဖြေရှာစဉ်းစားပြီးချိတ်ဆက်ပုံဖော်ရတာဖြစ်ပါတယ်။ Lego ဆိုတာကတော့ပလတ်စတစ်တုံးလေးတွေကိုနှစ်သက်သလိုဆက်ပြီးတီထွင်ပုံဖော်စီတာပါ။ဒီနှစ်ခုရဲ့အဓိကကွာခြားချက်ကတော့Jigsaw ကအဖြေတစ်ခုကိုပဲဥတီလှုပ်ဆောင်ရပါတယ်။ဆိုလိုတာကမေးခွန်းတစ်ခုအတွက်အဖြေတစ်ခုပြီးတယ်လို့ပါပဲ။ Lego မှာကတော့ကလေးတွေပုံဖော်လိုတဲ့အရာကိုလွတ်လပ်စွာပုံဖော်နိုင်ပါတယ်။ဒီနည်းအားဖြင့်ပြောရမယ်ဆိုရင်ပညာရေးအတွေ့အခေါ်ရှုထောင့်ကနေပြောတဲ့ပညာသင်ကြားရခြင်းရဲ့တတိယရည်ရွယ်ချက်ဖြစ်တဲ့မိမိကိုယ်ကိုသိမြင်နားလည်လက်ခံခြင်းဒီနည်းအားဖြင့်ပုဂ္ဂလဒိဋ္ဌံလို့လဲဆိုနိုင်တဲ့ autonomy ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့အညီလွတ်လပ်စွာလှုပ်ဆောင်နိုင်မှုနဲ့အများနဲ့မတူဘဲတိကျဖြစ်တည်နိုင်မှု uniqueness တို့ကိုပုံဖော်ပေးသလိုပဲဖြစ်ပါတယ်။ကျွန်တော်အသုံးပြုလိုက်တဲ့ autonomy ဆိုတဲ့စကားလုံးရဲ့စကျင်ဘက်စကားလုံးကတော့ other regulated လို့ဆိုတဲ့အများနဲ့ညှိနှိုင်းဆောင်ရွက်ခြင်းဖြစ်ပါတယ်။ကျောင်းသင်ပညာရေးမှာကလေးတွေကို autonomous ဖြစ်အောင်လေ့ကျင့်ပေးတဲ့အခါ other regulated အများနဲ့ညှိယူလှုပ်ဆောင်တတ်တဲ့သူတွေဖြစ်အောင်လေ့ကျင့်ပေးဖို့ကိုလည်းမိထားလို့မရပါဘူး။ဒီနှစ်ခုကIn today's lecture, I mentioned that the purpose of education has three main aspects: qualification, socialization, and subjectification. Subjectification means that you learn what you want to learn. It doesn't mean that you do not study the content of each subject in school education because you do not want to study it. I think it is important that what you want to learn is at the center of what you do and that the content of each subject is connected and linked to it. An essential aspect of education for subjectification is that there is a strong will of the learner. It is vital for learners to learn actively on their own, not just because a teacher or parents tell them to. It leads us to the requirements for a good teacher, which is an inquiry mindset. Let me talk about it on the next occasion. In today's lecture, I talked about the three purposes of education: qualification, socialization, and subjectification. And it is not that any of these three is desirable, but the harmonious combination of all three purposes of education is important. Thinking about the purpose of education can be time-consuming. When you are teaching learners, please take a moment to remember what I said today about the purpose of education. With just a little awareness about the purpose of education, you will teach differently than usual. ဒီနေ့ပို့ချမှုမှာဆိုရင်ပညာရေးရဲ့ရည်ရွယ်ချက်မှာသတ်မှတ်ထားတဲ့အရေးချင်းပြည့်ဝအောင်ကြိုးစားခြင်းလူမှုဆက်ဆံရေးကောင်းမွန်အောင်ညှိယူနေနိုင်ခြင်းနဲ့မိမိကိုယ်ကိုသိမြင်နားလည်လက်ခံခြင်းစတဲ့အချက်၃ချက်ရှိကြောင်းကိုကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်။မိမိကိုယ်ကိုသိမြင်လက်ခံတတ်တဲ့သူကကိုယ်ပါကိုသင်ခြင်းလဲ
ကိုဘာကိုလေ့လာခြင်းလဲဆိုတာကိုသိပါတယ်။ဒါကကျောင်းတင်ပညာရေးကနေမဖြစ်မနေသင်ရမယ်လို့ပြဋ္ဌာန်းထားတဲ့ဘာသာရပ်တွေကိုမသင်ခြင်းလို့မသင်ဘူးဆိုပြီးလှည့်လည်ရှုခိုင်းတာမဟုတ်ပါဘူး။ကိုလေ့လာခြင်းတာကဘာကိုဘဝရည်မှန်းချက်ကဘာဆိုတာကိုသိမြင်ပြီးကိုသင်ရတဲ့ဘာသာရပ်ကိုသင်ရတဲ့စာပေတွေနဲ့ချိတ်ဆက်တွေးခေါ်တတ်စေဖို့ဖြစ်ပါတယ်။ပညာရေးမှာအရေးပါတဲ့မိမိကိုယ်ကိုသိမြင်နားလည်လက်ခံတတ်တဲ့သူတွေဖြစ်ဖို့ဆိုရင်သင်ယူသူရဲ့စိတ်ဆန္ဒပြင်းပြမှုကလည်းခြံထားလို့မရတဲ့အချက်ဖြစ်ပါတယ်။ဒါကိုနားလည်ခြင်းကလည်းဇရာကောင်းတအူဖြစ်ဖို့အတွက်လိုအပ်ချက်တွေအများကြီးတွေကတစ်ချက်ပါ။စူးစမ်းလေ့လာတတ်တဲ့အကျင့်ဒါကိုကျွန်တော်နောက်ခွင့်ရရင်ဆက်လက်ဆွေးနွေးပါဦးမယ်။အခု lecture မှာတော့ပညာရေးရဲ့ရည်မှန်းချက်တွေကိုအတွေးအခေါ်ပိုင်းဆိုင်ရာရှုထောင့်ကနေကျွန်တော်တင်ပြခဲ့တာဖြစ်ပါတယ်။အရေးအချင်းပေါင်းသင်းဆက်ဆံရေးနဲ့မိမိကိုယ်ကိုသိမြင်နားလည်ခြင်းတို့ဖြစ်ပါတယ်။ဒီ၃ခုတည်းကတစ်ခုစီကပဲအရေးကြီးတယ်လို့ကျွန်တော်ပြောလို့ရမဟုတ်ပါဘူး။အဲ့ဒီ၃ခုစလုံးဟန်ချက်ညီညီပေါင်းဆက်ကာမှပညာရေးရဲ့ရည်မှန်းချက်ကိုရောက်နိုင်တယ်လို့ကျွန်တော်ပြောလို့ခြင်းဖြစ်ပါတယ်။ပညာရေးရဲ့ရည်မှန်းချက်တွေအကြောင်းစဉ်းစားရရင်အချိန်ကုန်နေပါဦးမယ်။အဓိကဆရာတို့ဆရာမတို့ကိုတပည့်တွေကိုပညာသင်ကြားတဲ့အခါမှာခဏလောက်ကလေးအချိန်ပေးပြီးဒီနေ့ကျွန်တော်ပြောခဲ့တဲ့ပညာရေးရဲ့ရည်မှန်းချက်၃ခုကိုပဲပြန်မြင်အောင်ကြည့်ပါပညာရေးရဲ့ရည်မှန်းချက်ကိုအနည်းငယ်သတိပြုပြန်စဉ်းစားမိတယ်ဆိုရင်ပဲပုံမှန်သင်နေတာနဲ့မတူပဲကွဲပြားတဲ့သင်နည်းတွေကိုဆရာတို့ဆရာမတို့သုံးမိနိုင်မယ်ဆိုတာကျွန်တော်ယုံကြည်ပါတယ် If you have any questions about the content of today's lecture, I'll be happy to answer them later. Also, I very much welcome your feedback. ဒီဟောပြောပွဲရဲ့အကြောင်းအရာနဲ့ပတ်သက်ပြီးမေးခွန်းတွေရှိရင်ကျွန်တော်ကိုမေးနိုင်ပါတယ်ကျွန်တော်ပြန်လည်ဖြေထားပါမယ်ဒီ lecture နဲ့ပတ်သက်ပြီးဆရာတို့ဆရာမတို့ရဲ့အကြံပြုဆွေးနွေးချက်တွေကိုလည်းဝမ်းသာအားရကြိုးစားပါတယ် Thank you very much for your kind attention. ရဆိုင်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် Hello, everyone. When I wasခုနောက်ပါဝင်ထောင်ပေးခဲ့ကြတဲ့ဆက်ဆံမတူချင်းစီကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးမိကုန်းနေမြင်ဖို့နဲ့ feedback form မှာဖြည့်သွင်းပေးဖို့အတွက်7 minutes ကြာစောင့်ဆိုမှာဖြစ်ပါတယ်ကျွန်တော်ရဲ့ feedback form ကိုအခုတင်ချက်အောင်မှာပို့ပေးထားပါတယ်ကျေးဇူးပြုပြီးတော့ဖြည့်ဆိုပေးကြအောင်
Q&A session မှာမေးခွန်းများမေးနိုင်ဖို့နဲ့ Google Form ကတစ်ဆင့် feedback form ကိုဖြည့်သွင်းပေးဖို့အတွက်ဆက်လက်ပြီးစောင့်ဆိုင်းပေးနေပါတယ်။ကျေးဇူးတင်ပါတယ်။အကြံပြုချက်များဖြည့်နေတဲ့သူတွေကိုလည်းကျွန်တော်တို့စောင့်ပေးနေပါတယ်။ထပ်ပြီးတော့အကြံပြုချက်များဖြည့်ဆွတ်ပြီးတဲ့သူများကယခု meeting ကနေ leave လို့ရပါပြီခင်ဗျာ။ကျေးဇူးတင်ပါတယ်။
မင်္ဂလာပါနောက်ထပ်3မိနစ်လောက်စောင့်ပြီးကျွန်တော်တို့ meeting ကိုအမှဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီနေ့ webinar မှာအချိန်ပေးပြီးပါဝင်ခဲ့ကြသူဆရာဆရာမတူဦးချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်။မြို့သားညီညွတ်ရေးဆိုရပညာရေးဝန်ကြီးဌာနရဲ့နောက်ထပ်လာမယ့်အစီအစဉ်တွေမှာပြန်လည်ဆုံတွေ့ကြဖို့မျှော်လင့်နေပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။